ပြန်တက်မှတ်ပြီးလို့ရ width ကဘယ်လောက်ရှိလဲ height ကဘယ်လောက်ရှိလဲကျွန်တော်ပြန်တက်မှတ်ပြီးလို့ရတယ်ဒါကတော့လောလောဆယ်မလိုသေးဘူးပေါ့နော်မလိုသေးဘူးဒါ control minus ကသေးသွားမယ် control plus ကကြီးလာမယ် control 0ဆိုရင်တော့အပြည့်ဖြစ်သွားမယ်ကျွန်တော်တို့ကဒီလိုမျိုးမြင်ရတဲ့အနေထားမှာထား control minus control plus ပြီးသွားရင် control key ကိုနှိပ်ထားပြီးတော့ wheel နဲ့လည်းအကျဉ်းကျယ်လုပ်လို့ရတယ်ဒီဥစ္စာနော်ဒီမှာကတော့ကျွန်တော်ကတည်ပြီးသားဒီကောင်က lock ကပွင့်နေတယ်ဒီလေးရောရွှေ့လို့ရတယ်ဖြတ်လို့ရတယ်ဘာညာလုပ်လို့ရတယ်မျိုးလုံးလေးရတာမြင်နေရတယ်ဒီကောင်ပိတ်လိုက်တယ်ဆိုရင်တော့မမြင်ရတော့ပြန်ဖွင့်လိုက်ရင်မြင်ရဒါကကျွန်တော်တည်ပြီးသားနော်တည်ပြီးသားဒါကကျွန်တော် app တွေယူတာဒီကောင်ကကြတော့ frame ကိုရေးလိုက်မှာ app တွေထပ်ယူလို့ရတယ်ဒီကောင်ကကြတော့ rectangle ဒီကောင်ကကျွန်တော်တို့ကဒီအများဆုံး3များဆုံးပေါ့နော်၄တောင်ဆွဲမှာလား line ဆွဲမှာလား arrow မြားတွေဆွဲမှာလား ellipse ဆက်ဝိုင်းတွေဆွဲမှာလား polygon 3ကန်တွေဆွဲမှာလား star ဆွဲမှာလားဒါမှမဟုတ်ရင် image ထဲမှာလားဒီမှာအများကြီးရှိတယ် rectangle ဆိုရင်ဥပမာ rectangle ဆို rectangle လားဆွဲလိုက်မယ် rectangle လေးအဲဆို rectangle width နဲ့ height နဲ့ကျွန်တော်တို့က width ကို300 height ကို250ထားခြင်းဒီမှာပြောင်းလိုက်လို့ရတယ်ပြီးသွားရင်ဒါလှည့်တာပေါ့နော်ဘယ်လောက် degree လှည့်မလဲဥပမာ50 degree 50 degree လှည့်ပါမယ်ဒါမှမဟုတ်ဒီက border လေးတေးခြင်းတယ်သူမှာကျတော့ကျွန်တော်တို့graphic သင်မှုရတဲ့သူတွေဆိုရင်တည်လိမ့်မယ်ဒီကောင်လေး illustrator မှာလို့ဒီ one လေးဆွဲပြီးတော့ဒီမှာရွှေ့လို့ရတယ်ဒီကောင်လေးပြန်ပြီးတော့လို့ရတယ်အတိအကျကွေးခြင်းတယ်ဆိုရင်တော့ဒီမှာပေါ့နော်ဒီမှာလာပြီးတော့ကျွန်တော်တို့ file လောက်ကွေးခြင်းတယ်တိတ်မတိတော့25လောက်ကွေးခြင်းတယ်ကွေးလို့ရတယ်တထောင်ချင်းစီလည်းကျွန်တော်လိုက်ကွေးလို့ရတယ်တထောင်ချင်းစီကွေးခြင်းတယ်ဆိုရင်သူပေးနာမှာရှိတယ်ဒီဘက်ကindependent corner ဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ရင်အောက်မှာတထောင်ချင်းပါတယ်ဥပမာကျွန်တော်ကဒီတောင်းကိုကျွန်တော်0ကျန်တဲ့တောင်းကို25ပြီးရင်ကျန်တဲ့တောင်းတစ်ခုကို0ဆိုရင်ကျွန်တော်တို့ကတထောင်အတိအကျပြီးနောက်တစ်တောင်းအောင်ကွေးပြီးနောက်တစ်တောင်းအတိအကျနောက်တောင်းကွေးအဲ့လိုသွားလို့လည်းရပါတယ်ပြီးရင်အောက်မှာဒီကောင်လေးကကြောက်ကျွန်တော်4ယောက်ကစားတာပါဒီမှာ4ယောက်ကစားလို့ရတယ်ဒီအောက်မှာကျတော့ fade ပေါ့နော် fade သူနှိပ်လိုက်ရင် color box ပေါ်လာကိုကြိုက်တဲ့အကြောင်းထည့်လို့ရပါတယ်အောက်မှာဘယ်ကုတ်ထည့်ခြင်းလဲ hash ကဒါမှမဟုတ် RGB လား RGB ဆိုရင် red green blue ကိုပြမယ်hash code ဆိုရင်ကဏ္ဍ6လုံးပါတဲ့ကုတ်ကိုပြမယ်သူ့ရဲ့နောက်မှာပါတယ်100% ဆိုတာက percentage ကိုပြောတာပါ opacity ကိုပြောတာပါ opacity short လို့ရမယ်ဥပမာပြင်ကျွန်တော်50ဆိုရင်ဒီကောင်လေးကအယောင်လေးနှိပ်နေနော်ဒီမှာတစ်ခါလေးပြထားတယ်သူက2မျိုးပြထားတယ်ရှေ့ကကျတော့ကျွန်တော်ဖြည့်ထားတဲ့အယောင်ဖြစ်ပြီးတော့နောက်က opacity ကိုပြတာအဲ့တော့ကျွန်တော်တို့က opacity ရပြန်တင်လိုက်မယ်ကျွန်တော်တို့ဒီမှာ inspect ကိုတွက်ကြည့်အောင်ကျွန်တော်ဒီတောင်လေးကိုွေးထားတာမှာ25 0 25 0เนาะကျွန်တော် inspect ကိုတွက်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာခုန rectangle width တွေ height တွေကျွန်တော်အကုန်ပါလာမယ် width က300 height က200 top တွေ left တွေဒါခဏထားတာပါဒါအပြင်ပြန်ရွှေ့ရင်ပြန်ပြောက်သွားမှာပြီးရင် color ကဒီကောင်ဒီ code ဖြစ်နေ color ကဒီ code အဲ့တော့ဒီမှာကျွန်တော် CS လုပ်တဲ့အခါကျရင် position တွေပါတယ်အကုန်လုံးပါလာမယ် color code တွေပါမယ် border radius က0.25ဟုတ်တယ်နော်ဒီတောင်းနှစ်ခုက0ဒီတောင်းနှစ်ခုက25အဲ့တော့ဒါလေးကိုကျွန်တော်က copy ကူးပြီးတော့ကျွန်တော် CSS မှာထည့်လိုက်ဒီ rectangle ပုံစံတိုင်းတစ်ခါတည်းဖြစ်လာလိမ့်မယ်နော်ဒါကို inspect ထောက်ကြည့်ရလို့ခေါ်တယ်ပြီးတော့ကျွန်တော်တို့ဒီအောက်မှာ stoke ရှိတယ် stoke က border ကိုထည့်မှာဒီမှာ size သတ်မှတ်ပြီးလို့ရတယ်20နည်းနည်းထူအောင်ပြလိုက်နော်ပြီးရင် stoke ကအပြင်လားအထဲလား center လားကျွန်တော်သတ်မှတ်ပြီးလို့ရတယ်ပြီးရင် stoke size ကိုသတ်မှတ်ပြီးလို့ရတယ် stoke ရဲ့ color ကိုသတ်မှတ်ပြီးလို့ရတယ်ကျွန်တော်ဒီမှာကြည့်နေတဲ့ပုံစံအတိုင်းပဲနော်ဒီမှာ opacity သတ်မှတ်ပြီးလို့ရမယ်ဒါက stoke ဒီတိုင်းတော့ခဏ height ထားလို့လည်းရတယ်နော်ခဏ height ထားလို့လည်းရတယ်ပြီးရင် effect ကကျွန်တော်တို့ကဒီမှာဘာ effect ထည့်နေတာလဲ inner shadow လား draw shadow လား layer blur လား background blur လားအဲ့ဒါထည့်လို့ရ layer blur ဆိုရင်ဒီပေါ့နော်ဒီလိုမျိုး blur ဖြစ်ပါမယ် blur လုံးပါတယ်နော်ဒါမှမဟုတ်ရင် background blur လား background blur ဆိုရင်ဘယ်လောက်ထိ background ရှိမှရမှာပေါ့နော်ဒီကောင် background blur ဘာမှမလုပ်ဘူးဆိုရင်တော့သူပြန်ပြီးတော့ဒီဘက်က minus လေးလုပ်လိုက်ကျွန်တော်ထိတ်တာ effect တွေကိုပြန်ပြောက်သွားဟုတ်ပြီနော်ဒါ export ကတော့ကျွန်တော်ဒီဘက်က access မှာကြည့်လို့ရပါတယ်ဒီဘက်မှာ access မှာကျွန်တော်ဘာမှမရှိဘူးเนาะကျွန်တော်ဒါလေးကိုကျွန်တော် export ထုတ်ကြည့်မယ် export ထုတ်မယ်ဆိုကျွန်တော်ကဘယ်နှစားထုတ်မှာလဲဆိုတော့ရတယ်အမဟုတ်တစ်စားနောက်တစ်ခုထပ်ထုတ်ရင်နှစ်စားနောက်တစ်ခုထပ်ထုတ်ရင်သုံးစားနောက်တစ်ခုထပ်ထုတ်ရင်
3စပြီးမှကျွန်တော်ဒီမှာတစ်စခွဲရှိတာတစ်စခွဲရှိတယ်အဲ့ဒါဆိုကျွန်တော်ကတစ်စခွဲ2စ3စအဲ့လိုမျိုးကျွန်တော်ကထုတ်လို့ရတယ်ပြီးရင်ကျွန်တော်ဘယ်ပုံစံထုတ်ချင်တာလဲ PNG လား JPEG လား SVG လား SVG ဆို SVG ပေါ့နော်ကျွန်တော်က SVG ကျွန်တော်ရွေးလိုက်တယ်SVG အဲ့အောက်မှာ preview ဒါလေးကိုကျွန်တော်တို့က export ထုတ်ထားတာ၄ခုရှိတယ်တစ်စထုတ်ထားတယ်ပုံမှန်အတိုင်းပဲတစ်စကွယ်နည်းနည်းလေးခုလက်ရှိ site တဲ့တစ်စကွယ်ကြီးထုတ်ထားပြီးရင်အခုလက်ရှိ site တဲ့2စထုတ်ထားတယ်အခုလက်ရှိ site တဲ့3စထုတ်ထားတယ်ဆိုကျွန်တော်ကဒီမှာပြထားတယ် access မှာပါလာသေးလားokay ကျွန်တော်ခုနမှားသွားတယ်ဗျဒီ access ကကြတော့ကျွန်တော်လုပ်ထားတဲ့component တွေကိုပြတာဖြစ်တယ် okay ကျွန်တော်ပြီးရင်ရှင်းပြမယ်နော် ရပါတယ်ဒါ access ထုတ်လိုက်တာပြီးရင် export rectangle 1ကိုနှိပ်လိုက်ပြီဆိုတာ ਨੇ သူကကျွန်တော်အခုထုတ်ထားတဲ့3ခုစလုံးကိုထုတ်သွားမယ် desktop မှာကျွန်တော် text ဆိုတဲ့ folder လေးတစ်ခုနဲ့ထုတ်ပြမယ်နော် text နော် text ကျွန်တော် export ထုတ်လိုက်တယ် okay desktop လေးတစ်ချက်သွားကြည့်အောင် text လေးသွားကြည့်လိုက်ကျွန်တော်ခုနထုတ်ထားတဲ့ SVG ပေါ်လာတယ်မှာ SVG 1 2 3 4เนาะ၄ခုကျွန်တော်ထုတ်တာဒါ access ပါဒီလိုပဲကျွန်တော်တို့က rectangle ကကျွန်တော်တို့သိနေကြအတိုင်းပဲကျွန်တော်တို့ဒီ၄ဘက်ညီကျင်ရဆို shift ကိုင်းပြီးတော့ဆွဲမယ်ပုံတူပဲအောက်က line တူပဲ line ဆွဲမယ် line ဆိုရင်တော့သူကသူ့ရဲ့ design arrow တွေပါပြောင်းလို့ရမယ်မြားဟိုဘက်ဒီဘက်ပြောင်းလို့ရမယ်ပြီးရင်ဒီဘက်ကလည်းမြားရဲ့နောက်ပိတ်ဘယ်လိုပုံစံနဲ့ပြောင်းလို့ရမယ်เนาะပြီးရင်ဒီ line ရဲ့ style ပြောင်းလို့ရမယ် dash လားเนาะ dash ဆိုရင်ဘယ်လိုမျိုးလဲ dash ကဘယ်လောက်ကြီးမှာလဲပြီးရင် dash ကဘယ်လောက် size ကြီးမှာလဲပြီးရင် gap ဆိုတော့ဒီတစ်ခုနဲ့တစ်ခုကြားမှာရှိတဲ့ကွာဝေးပေါ့เนาะကွာဝေးဘယ်လောက်ရှိမှာလဲအဲ့ဒါဆိုကျွန်တော်ဒီမှာ review ကြည့်လို့ရတယ် dash က2 dot ဒါမှမဟုတ်ရင်1 dot ဆိုရင်ပေးသွားမယ် gap ကကြီးသွားမယ်ဒီကောင်က dash က3ခုဆိုရင် dash ရဲ့ size လည်းကြီးလာမယ်ဥပမာပေါ့ဒီကောင်နဲ့ဒီကြားထဲမှာရှိတဲ့ size နဲ့ဒီ dash နဲ့က size တူတူပဲအဲ့တော့ကျွန်တော်ကဒီအမဲလေးကိုရှည်ခြင်းနဲ့ဒီနားလေးကိုသေးခြင်းနဲ့ဆိုရင် dash ကိုကျွန်တော်က4လောက်ထားလိုက် gap ကိုကြတော့1လောက်ထားလိုက်ရင်ကျွန်တော်အမဲလိုင်းကကြီးသွားမယ်ဂျားမှာစာပဲရှိเนาะဒါတွေကကျွန်တော်အကျဉ်းမြင့်တည်ထားရင်ရပါမယ်เนาะဒီကောင်လေးက design ဆွဲခါကျရင်တိတ်တော့မလိုအပ်ပါဘူးဒီကောင်လေး okay dash line ပြီးတော့ခါကျရင် ellipse လည်းတူပါပဲစဝိုင်းဆွဲမယ်ရပါပြီစဝိုင်းဆွဲမယ် polygon နဲ့ trigon လေးဆွဲမယ်ပြီးတော့ရင်star ကျေပုံနဲ့ဆွဲမယ်ဒါရတူတူပဲเนาะဒါရတူတူပဲပြီးတော့ရင်ကျွန်တော်ဒါပန်တူပါပန်တူကကျွန်တော် wave တွေပါတယ်ဆွဲခြင်းတဲ့အခါကျရင်ဒီမှာဆွဲရမှာပေါ့တစ်ချက်ထောက်တူတူပါပဲကျွန်တော်တို့ဒီ graphic design တင်လို့ရဆိုရင်ဒီပန်တူကခက်ခဲတဲ့အထက်မှာမပါပါဘူးเนาะ graphic design ရဲ့အခြေခံပန်တူရဲ့သဘောတရားအတိုင်းပါပဲဒါကပန်တူရဲ့သဘောတရားဘယ် software ပဲသုံးFigma မဟုတ်ဘဲနဲ့တခြား HC ပဲသုံးsketch ပဲသုံးကျန်တဲ့ဘယ် software ပဲသုံးသူ့ရဲ့သဘောတရားအတူတူပါပဲပြီးရင်ကျွန်တော်တို့ကသူ့ fade ဖြည့်လိုက်လို့ရပါတယ်မှာ fade เนาะဒါ type 2ပါ type ကကျွန်တော်တို့က type 2ယူရဲတစ်ချက်ထောက်တယ်စာရိုက်လို့ရပါတယ်ဒါမှမဟုတ်ရင်ကျွန်တော်တို့က type 2ယူကို type မှတ်ချင်တဲ့ area မှာသတ်မှတ်area တစ်ခုသတ်မှတ်ပြီးတော့စာရိုက်လဲရပါတယ်အဲ့မှာကျွန်တော်ကပြောပြသွားမှာကဒီမှာ type မှာဒီမှာ text ချိန်လို့ရပါတယ် robot တို့တခြား text တွေချိန်နေဆိုရင်လည်းအများကြီးရှိပါတယ်ကိုကြိုက်တဲ့ font ကိုချိန်လို့ရတယ်အောက်မှာ font weight regular medium bold
တက်လို့ချိန်လို့ရပါတယ်โอเคဆိုပြီးတော့မရှိလို့ပြောမရှိရဘူးโอเคပြင်မရှိရဘူးconnection မရတယ်ခဏနေပါနော်ကျွန်တော် font ကဘာလို့မရှိတာoffline ဖြစ်နေ